မန်ကြရုပ်ရှင်ထုတ်လို့ရင်ကစီစဉ်ပြီးရိုက်တာနန္ဒချော်ရိုက်ချက်ပြင်းပြင်းကပုံဖော်ရိုက်ကူးထားတဲ့ကိုပေါ်ရုပ်ရှင်ဇာတ်ကားအထူးပြပွဲကိုဖေဖော်ဝါရီ12ရက်နေ့ကသမဏရုပ်ရှင်ရုံမှာပြုလုပ်ခဲ့ပါတယ်။ဒီဇာတ်ကားမှာကိုပေါ်နေရာကစီတူပလက်ကျုပ်ကအဓိကပါဝင်သေးဦးဆောင်ထားတာပါ။ဒီတချင်းကအစတွေကဇန်နိုက်ဆိုင်ရရှိနေတာပြီးတော့ကျွန်တော်ငယ်တာကြည့်ခဲ့ရတဲ့ Umos ဥတီရတိဆိုအရန်ကောင်းခဲ့တဲ့တစ်ချက်ပေါ့နော်တစ်ချက်အဲ့ဒီဇန်နိုက်ကသူတော့မရှိနေမယ်လို့ဒါမှကျွန်တော်ဘာရှိနေပြောင်းတာလဲဒါမှမဟုတ်ဒီတိတယ်ဒါမှတချင်းလေးကဒရန်ဝင်တချင်းအရန်ပေါက်ခဲ့တဲ့တချင်းဟိုကြီးကြီးတဲ့ကိုပေါက်ခဲ့တဲ့အချင်းကြီးကိုပေါက်ခဲ့တဲ့တချင်းအဲ့ဒီတချင်းကိုဇန်နိုက်ပြန်ရရတာဆိုတော့တိတ်တော့မထူးခြားပေမဲ့ဇန်နိုက်ဆိုင်ရင်ဘာရှိနေပြောင်းထားတဲ့အတွက်ဝမ်းလာတယ်ပြီးတော့ဒီပါဘယ်လိုကောင်းလဲကြည့်ရတယ်ကရတာတမျိုးလေးပေါ့နော်ပြီးတော့ location ရတယ်ကျွန်တော်တို့ကင်မရာမန်ဖိုတိုနော် academy ပြီးတော့ကိုမောင်မြင့်တို့ကိုယ်တိုင်ဓာတ်နိုင်ထပြီးတော့ဒီပစိုး ground တိုက်ပြီးတော့ရိုက်ခဲ့တဲ့ location အများကြိုက်လို့ပေါ့နော်တို့ပြန်မျက်စိမြင်တာဟုတ်ကင်မရာမန်တွေကအဲ့တော့အဲ့ဒီ location တွေလည်းကောင်းတယ်ပေါ့နော်ဒီစကားရင်းမှာစီတူပလက်ကျွတ်နဲ့အတူစံရီမိုးမြင့်ခင်ဆိုးပိုင်းဝဝအောင်အေးအေးခိုင်မြို့မြို့ခိုင်မတူစင်မစတဲ့အမှုပညာရှင်တွေနဲ့တောင်တာမြို့နယ်ဖနောင်းကုန်းကျေးရွာကကျေးရွာသူကျေးရွာသားတွေလည်းပါဝင်တရုပ်ဆောင်ထားပါဗျ။အခုလိုအစားဆုံးကြည့်လိုက်တဲ့အချိန်မှာလည်းဘယ်လိုပြောမလဲ။ပိုင်ငန်းတော့အချို့လိုလည်းတကယ်ကောင်းမှာရွာတလေးလေးပေါ့ရွာလေးကလည်းအရင်ကတော့ရောက်တာ။ဒီနေ့လည်းတကယ်လာရပါတယ်။အခုလည်းကြည့်ရင်းနဲ့ကိုတော်မှလည်းအရင်လာတာပဲလို့ပြောခဲ့တယ်။အဲကြောင့်လည်းကိုရိုင်းတို့ကကြတော့အစားဆုံးကြည့်ရအောင်။ကိုပါတဲ့ခံတော့ကိုပေါ်ရုပ်ရှင်ဇာတ်ကားကိုဖေဖော်ဝါရီ20ရက်နေ့မှာရုံတင်ပြသတော့မှာဖြစ်ပါတယ်။ဒီဇာတ်ကားနဲ့ပတ်သက်လို့စီတူပလက်ကျွတ်အနေနဲ့စိုးရိမ်စိတ်လေးတော့ရှိနေတယ်လို့ပြောခဲ့ပါတယ်။ကျွန်တော်စီတူပလက်ကျွတ်ဖြစ်နေလို့စီတူပလက်ကျွတ်ဖြစ်ကြတာရုပ်ရှင်ဇာတ်ကားဖြစ်နေလို့ဗီဒီယိုဆိုပြဿနာမရှိဘူး။ဗီဒီယိုဆိုရင်ဟုတ်လားမရောက်ရတဲ့နေနေလို့ကိုယ်တိုင်ပွားပြီးရောင်းနေရတယ်။ရုပ်ရှင်ကကြအဲ့လိုပွားလို့လည်းလူလူများအရင်ကြောက်ရတာရင်းနာပတ်စံမနေဘူးလေ။အဲ့တော့မြန်မာပြည်တပီလုံးအရင်တော့စိုးရင်ရတယ်။အရင်စိုးရပါတယ်။အဲ့တော့တစ်ခေါက်လောက်ပဲတစ်ခါလောက်ပဲပေါ့နော်။ဝင်ရပေးစင်စမှာတင်ငယ်နေတဲ့အားငယ်နေတဲ့အိုးဆောင်တွေတယောက်ကိုပေါ့နော်။တစ်ခါလားပါပဲ။ဝင်ရပေးပါတဲ့ချစ်ရှိပေးပါ။ချစ်ရှိပေးတဲ့လူတိုင်းရတယ်မကောင်းဘူးဒါတော့မှအားမပေးပါနဲ့။ဒီကောင်းတယ်ဆိုရင်တင်ငယ်ကြီးနဲ့မိတ်ဆွေကြီးအပေါင်းအသင်းတို့ပြောပြပေးပါလို့